ို့ကျွန်တော်ကွန်းတွဲလုံညိုရည်နေရာယူထားမယ်ကွန်းတွဲလုံညိုရည်နေရာယူထားမယ်ဟိုကွန်းတွဲလုံညိုရည်တရားဟိုဟာဖြစ်ရှင်ဆိုစုမလာရင်ကျွန်တော်ခံပေးရမှာဖြစ်ဘူးမတမှုမှဖွင့်လို့မရပါဘူးလို့တော့တောင်းပါပါတယ်ရှင်းပြပါစရအတန်တက်တွေအကုန်လုံးမြင်ပြီးရထားမှာဖြစ်ပါလေကျေးဇူးတင်ပါတယ်ဆက်ပြီးတော့အရာဝတီတိုင်းကဖြာပုံဘက်ကိုစီယုံရေးခီးထွက်တဲ့ခါခွတ်ထွက်ခဲ့တဲ့အကြောင်းကိုကျွန်မရှင်းပြပါရစေစီယုံရေးဆိုတာဟာပြည်သူဒေသနဲ့စိတ်တူသဘောတူတည်ငြိမ်လက်ငြိမ်အနာဂတ်ကိုချီတက်နိုင်ဖို့အတွက်စုယုံတာဖြစ်ပါလေအဲတော့ကျွန်မတို့စီယုံတဲ့အခါမှာအရေးကြီးတာကတော့မှန်မှန်ကန်ကန်နဲ့တမန်ရှင်းရှင်းနဲ့စီယုံဖို့လိုပါလေဒီဘက်ကစောင်းမမကန်ကန်တမ်းတမ်းရှင်းရှင်းနဲ့ပြည်သူကိုလေးစားပြီးတော့စီယုံမှသာတကယ်စစ်မှန်တဲ့စီယုံရေးညောက်မှဖြစ်ပါတယ်။ကျွန်တော်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုထူထောင်ခဲ့တာဆိုလို့ရှိရင်23နှစ်ရှိသွားပါပြီ။ဒီ23နှစ်အတွင်းမှာတချို့ကတော့မေးပါလိမ့်မယ်။မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဘာတွေလုပ်ခဲ့တယ်လဲ။ဘာတွေလုပ်ခဲ့တယ်လဲဆိုတော့ကျွန်တော်အဖွဲ့ချုပ်ကကန့်ကွက်မှုတွေကြားထဲကနေပြီးတော့ရှောက်လန်းခဲ့ရတော့မလို့ကျမတို့ပြည်သူအတွက်လုံနိုင်လုံချင်းတလောက်လုံတင်တလောက်မလုံပေးနိုင်ခဲ့ဘူးဆိုတော့ဒါကျမတို့ဝင်ခံပါလေဒါပေမဲ့လည်းကျမတို့တတ်နိုင်ကြမြစူးစမ်းပြီးတော့ပညာရေးကျန်းမာရေးဥပဒေအထောက်အကူဘက်ကနေပြီးတော့ကျမတို့ပြည်သူတွေကိုကူညီခဲ့ပါတယ်ပြီးတော့ကျမတို့ကိုပြည်သူလူထုကနေပြီးတော့ယုံယုံကြည်ကြည်နဲ့တာဝန်အနှင်းမို့ကျမတို့ကတာကျမတို့ကနေပြီးတော့ကုညီတိုက်တဲ့နဲ့ပြည်သူတွေဖြစ်တယ်ဆိုတာပြနိုင်မှလဲကုညီခြင်းနဲ့လူတွေပေါ်လာမှာဖြစ်ပါတယ်။ဒါကြောင့်ကျမတို့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုနောက်လာမယ့်ကြားပြရွေးကောက်ပွဲမှာထောက်ခံကြပါလို့ကျမတို့ကပြောတာတနည်းအားဖြင့်ကျမတို့ဒီမိုကရေစီစနစ်ဆိုတာအားလုံးအတွက်အများကြီးတာဝန်ကြီးပါတယ်။အခွင့်အရေးတွေများသလောက်တာဝန်ကြီးတယ်ဆိုတာတော့ကျမသတိပေးချင်ပါတယ်။တချို့ကဒီမိုကရေစီရလို့ရှိလို့ရှင်အခွင့်အရေးတွေအများကြီးရပြီဆိုတော့ဒီလိုပဲမြင်ကြတယ်တာဝန်ကိုတော့မေ့နေကြတယ်တာဝန်နဲ့အခွင့်အရေးဆိုတာဟာခွဲလို့မရပါဘူးအဲ့ဒါကိုတော့သတိပေးချင်ပါတယ်ဟိုးလွတ်လပ်ရေးမရခင်ကာလတုန်းကဖေဖေကလည်းလွတ်လပ်ခြင်းဆိုတာဟာကိုယ်လွတ်ချင်တယ်လို့လုတ်ပိုင်ခွင့်မဟုတ်ဘူးဆိုပြီးတော့ပြောသွားပါတယ်သူ့ရဲ့အခွင့်အရေးတွေကိုကာကွယ်ဖို့ပြည်သူလူထုရဲ့လုံခြုံမှုကိုကာကွယ်ဖို့ဖြစ်ပါတယ်တချို့ကဥပဒေဆိုတာဟာပြည်သူလူထုကိုဖိနှိပ်ဖို့လို့ထင်နေကြတယ်။ဒါကတော့အမှန်တရားတိုင်းမဖြစ်သင့်ပါဘူး။သတ္တဒီမိုကရေစီအဖွဲ့ချုပ်ကဥပဒေစိုးမိုးရေးကိုအလေးထားတယ်ဆိုတာဟာပြည်သူလူထုကိုစစ်မှန်တဲ့အေဂျန့်လုံခြုံမှုကျေးဇူးကြောင့်ပဲ။ပြည်သူလူထုကဒါကျမတို့ကိုမထောက်ခံခဲ့ရင်ကျမတို့ဘက်ကနေပြီးတော့မယက်တည်ခဲ့ရင်ကျမတို့ဒီလောက်ခက်ခဲတဲ့ကာလကိုဖြတ်ကျော်ခဲ့နိုင်မှာမဟုတ်ပါဘူး။ဒါကြောင့်မလို့ကျမတို့ဘက်ကနေယက်တည်ပေးတဲ့အတွက်ကျမတို့ကိုအင်အားတွေဖြည့်ပေးတဲ့အတွက်ပြည်သူအားလုံးကိုကျမတို့ကျေးဇူးတင်ပါတယ်လို့ပြောရင်းနဲ့ကျမချမ်းသာကြပါစေလို့ဆုတောင်းမေတ္တာပို့ရပါတယ်